ဒီနိုင်ငံမှာဖြစ်ပွားလျက်ရှိတဲ့ကိုရိုနာဗိုင်းရပ်စ်ကြောင့်မြန်မာနိုင်ငံကထဲချုပ်ဆက်ယုံတုံယုံကုန်ကြမ်းပြက်လက်တဲလို့ဆိုကဖေဖော်ဝါရီလအတွင်းပိတ်သိမ်းခဲ့တာကြောင့်ထဲချုပ်လုတာ9000ကျော်အလုံးလက်မဲ့ဖြစ်ခဲ့ရတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာအလုံးသမားတမကများဖွဲ့ချုပ်မှဥက္ကဋ္ဌဦးမောင်မောင်ကပြောပါတယ်ကျွန်တော်တို့သိသွားတဲ့ကန်ကြီးတော်ကလည်းရုပ်ချိတ်တိ
ီးတော့ဆက်ပြီးတော့ချုပ်နေတယ်လို့ကျွန်တော်တို့သိရတယ်ဖေဖော်ဝါရီလအတွင်းမှာလိုင်းဒါယာမြို့နယ်ရှိဟန်တာမြမထဲကျုပ်စေယုံ Lucky Sky အိစေယုံ ARI တိုင်းဒေတာကြီးကံကြီးတောင်ကျေးရွာရှိဟွာမုံထဲကျုပ်စေယုံတို့ဟာကုန်ကျန်းပြက်လက်မှုကြောင့်အပြီးပိတ်သိမ်းခဲ့ပါတယ်။စေယုံချို့ဟာအမှန်တကယ်ကုန်ကျန်းပြက်လက်မှုမရှိဘဲအလုသမားပြဿနာတွေရှိတာကြောင့်ပိတ်သိမ်းခဲ့တာဖြစ်ပြီးအမှန်တကယ်ကုန်ကျန်းပြက်လက်မှုရှိမရှိကိုအစိုးရကစစ်ဆေးပေးပြီးမှစေယုံပိတ်သိမ်းခွင့်ပြုဖို့အတွက်အလုသမားရေးဆောင်ရွက်နေတဲ့အဖွဲ့ဆဲဘွဲကမတ်လ3ရက်နေ့ကပူပေါင်းထုတ်ပြန်ခဲ့ပါတယ်။လက်ရှိမှာလည်းစေယုံတယုံပိတ်သိမ်းမှုအတွက်မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ကိုအကြောင်းကြားထားပြီးတော့စေယုံပိုင်ရှင်အချို့မှာဧပြီလကုန်အထိအထည်ချုပ်လုပ်သားတွေအလုလုနိုင်မှုအတွက်ကုန်ကျန်းချွေတာတဲ့အနေနဲ့အချိန်ကိုလျှော့ပြီးတော့လုတ်ကင်နေရတယ်လို့မြန်မာနိုင်ငံအထည်ချုပ်လုပ်ငန်းရှင်များအသင်းရဲ့အထွေထွေအတွင်းရေးမှူးချုပ်ဒေါ်ခိုင်ခိုင်နွယ်ကပြောပါတယ်။ကျွန်တော်တို့မှာကုန်ကျန်းချင်တွေကစိုးရိမ်စရာဖြစ်နေပြီနော်။ဒီမတ်လဇမ်းမှာကုန်ကျန်းတွေကုန်တော့မဲ့ယုံရှိတယ်။မတ်လတဝက်မှာကုန်မဲ့ယုံရှိတယ်။ဒီမတ်လကုန်မှာကုန်ကျန်းကုန်မဲ့ယုံရှိတယ်လို့ဒါလုံခဲ့တဲ့ဟိုတလလောက်ကကျွန်တော်ပြောနေခဲ့ကြတာ။ဒါပေမဲ့ဒီအချိန်တွေကုန်တော့မဲ့ဆိုတော့ထိုင်နေမှာမဟုတ်ပါဘူး။ဒီလိုကုန်မဲ့ချိန်တွေမှာကုန်ကျန်းပြတ်သွားရင်အလုပ်လုံးဝပြတ်သွားမှာဖြစ်တဲ့အတွက်လုပ်ငန်းရှင်များကအလုပ်ချိန်ကိုစလျှော့နေကြခြင်းဖြစ်ပါတယ်။အလုပ်ချိန်ကိုလျှော့တဲ့အတွက်တနေ့ကို10နာရီအချိန်ပေါ်2နာရီလုပ်တဲ့လုပ်ငန်းဟာ10နာရီပဲလုပ်ပါတော့တယ်။စနေနေ့ကိုတနေ့လုံးလုပ်တဲ့လုပ်ငန်းဟာနေ့တစ်ဝက်လုပ်ချင်လုပ်တယ်။တနေ့ကောင်ပိတ်လဲပိတ်ပေးလိုက်ပါတယ်။အထည်ချုပ်လုပ်ငန်းမှာလိုအပ်နေတဲ့ပိတ်လိတ်နဲ့ accessory တွေဟာတရုတ်နိုင်ငံအပြင် BNN, Thai, Japan, Korea, Malaysia, Indonesia နိုင်ငံတွေကလည်းတင်သွင်းရနိုင်ပြီးတော့ဝယ်သူရဲ့သဘောအရသာနိုင်ငံအလိုက်တင်သွင်းပြီးချုပ်လုပ်ရတယ်လို့သိရပါဗျ။ April လကုန်လောက်မှာတရုတ်နိုင်ငံကတင်ပို့နေတဲ့ကုန်ကျန်းတွေကိုမြန်မာနိုင်ငံကအထည်ချုပ်စက်ရုံတွေစီရောက်မလာနိုင်ဘူးဆိုရင်တော့အထည်ချုပ်စက်ရုံတွေပိတ်သိမ်းရလောက်တဲ့အထိအခက်တွေ့ရတော့မှာဖြစ်ပါတယ်။ကျွန်မကတော့စုမြတ်မီစောပါ။